ကျွန်တော်ရဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့မှာတော့ဆရာကြီးတကုံချွေးများရေးသားတဲ့ဖျောင်းဆရာဝန်ဆိုတဲ့ဇလန်းလေးကိုတင်ဆက်မျှဝေပေးသွားမှာဖြစ်ပါတယ်ဖျောင်းဆရာဝန်1926ခုနှစ်၌ကျွန်တော်သည်အိုင်အေအတန်းကိုအောင်မြင်ပြီးနောက်ကျောင်းမှထွက်ခဲ့ပြီးလျှင်အလုတ်အကန့်ချားပွေးလျက်ရှိလေသည်ထိုအချိန်တည်းကမြမပြည်တွင်ဝေးရေးကြီးရေအလုတ်ကိုင်းမှစ၍ကြက်တဲ့ခရင်စာပြူလာပြီးဖြစ်၍အလုတ်ကိုင်းတို့မှချားဖွေး၍မရနိုင်လောက်အောင်ပင်ချားပါလျက်ရှိလျာကကျွန်တော်၏ကြိုးပမ်းခြင်းများမှအချင်းအနီဖြစ်ရတော့မလောက်ရှိနေသည်ကျွန်တော်မှရုပ်ရည်များစွာမချောမွန်လာတော့လေတနာကမာရှိသောမျက်နှာရှိသည့်အပြင်ကိုလုံးကိုပေါက်မှလည်းကြနာပြပြချင်းရှိသဖြင့်အချို့မိတ်ဆွေများကရုပ်ရှင်ကုမ္ပဏီတစ်ခုကိုဝင်ပြီးလျင်ဇက်လိုက်မင်းသားလောက်ရန်အကြံပေးကြသည်ဤအကြံမှာမကောင်းဟုမဆိုနိုင်ချေအဖဲကြောင့်ဆိုသောအလုတ်ကိုင်းမရှိဘဲလှဲ့ပတ်၍နေရခြင်းတည်းအလုတ်တစ်ခုကိုလုံး၍နေရခြင်းသည်ကောင်းလာသောကြောင့်ဖြစ်သည်ရုပ်ချင်းဇက်လိုက်များမှာတီကြီးရိုးပြောင်းသွားဖြင့်မိမိရည်ချင်းဖြင့်အသည့်မွေးကြသူများဖြစ်ကြ၍သူတစ်ပါး၏လက်အောင်၌မိမိရည်ချင်းကိုကန့်ထိုင်နှင့်ရောင်းစားကြသောလာကသားများတက်ပင်လွတ်လပ်ချောင်ချီစွာချီကြလေသည်ဤကဲ့သို့အလုတ်ကိုင်းချဖွေးရင်အချင်းသည်တဖြည်းဖြည်းကုန်းလုံး၍လာခဲ့ရာတနေ့သောနနေ့ခင်း၌ရန်ကုန်ကစက်သတင်းစာကြော်ညာပိုင်းတွင်အောက်ပါအတိုင်းထူးဆန်းသောကြော်ညာတစ်ခုကိုတွေ့ရှိရပါသည်ရုပ်ရည်ချော်မော်ပြပြသောမြမလူမျိုးလူငယ်တယောက်အလိုရှိသည်အသက်မှာ25နှစ်ထက်မကြီးရ20ထက်မငယ်ရအင်္ဂလိပ်စာကိုအတော်တန်တက်မြောက်ပြီးလျင်ရိုးသားဖြောင့်မတ်၍တွက်လေရမည်၆ထားလောသူတို့သည်မိမိတို့ပုံပါပူးတွဲ၍သတင်းစာတိုင်းမှတဆင်ဆရာဝန်ဟုလိတ်တက်ပြီလျင်စားဖြင့်၆ထားရမည်လူကိုယ်တိုင်မလာရအလုံးမရသောလူများထံသို့စားပြန်ကြားလိမ့်မည်မဟုတ်အထက်မှကြောညာကိုတွေ့လျင်တွေ့ချင်းကျွန်တော်သည်ပို့စကအရွယ်ရိုက်၍ထားသောကျွန်တော်၏ဓာတ်ပုံကိုပါထည့်ပြီလျင်သတင်းစာတွင်ပါသောလေးစားအတိုင်း၆တင်လိုက်သည်၎င်းတော်ကျွန်တော်မှအလုံးများ၆တော့အခါမြည်သည့်အခါမျှပြန်စားမရခဲ့ဘူးသည်ဖြစ်၍ခါတိုင်းကဲ့သို့အမှတ်တမဲ့ပင်နေထိုင်ခဲ့လျက်ဤအကြောင်းကိုမေလျောလူမတတ်ရှိနေစဉ်စားရိုက်မှစားတောင်ကိုရရှိလေသည်ထိုစားမှအထက်ပါကြောညာကိုထဲသွင်းသူဒေါက်တာရိုင်းနိုးဆိုသူထံမှစားဖြစ်၍ကျွန်တော်အားလူကိုယ်တိုင်ကြည့်ချူတွေ့မြင်လို့သည်ဖြစ်၍စားရသည့်နေ့ညနေခင်း၌လာရောက်စေလိုကြောင်းပါရှိလေသည်၎င်း၏နေရလိပ်စာမှာမြို့ပယ်လန်းချီခြံကြီးတစ်ချံဖြစ်၍ကျွန်တော်လည်းထိုနေ့ညနေ၌တွားရောက်ရန်တန်နိုင်ထံချလိုက်လေသည်ညနေ၄နာရီထိုးသောအခါဝက်စားကိုကောင်းမွန်ကြနာစွာဝက်စားပြီးနောက်တက္ကစီတစ်စီးဖြင့်စားတွင်ပါသောလိပ်စာတိုင်းတွားရောက်ခဲ့လေရာစားတွင်ပါသောခြံကြီးသို့ရောက်သောအခါခြံဝ၌အခွင့်မရှိမဝင်ရဟုသောစားမတစ်ပါးအခြားဆိုင်ဘုံဟု၍မတွေ့မမြင်ရရှိခြံကြီးမှာအနီးအနားရှိအခြားသောခြံများထက်ကျယ်ဝန်း၍ခြံ၏အနောက်ပိုင်း၌ကရွေးပင်များတည်၍နေသောတိုက်အိုကြီးတစ်လုံးကိုတွေ့မြင်ရသည်ကျွန်တော်လည်းမော်တော်ကားကိုအခါပေး၍လွှတ်လိုက်ပြီးနောက်လမ်းအတိုင်းဝင်၍သွားလေသည်တိုက်ဝသို့ရောက်သည့်တိုင်အောင်လူစားလူနာဟု၍မတွေ့ရသဖြင့်အနှဲငယ်စိတ်ပြည့်၍လာပြီလျင်ဝရန်တာအောင်၌ရက်ခါချောင်းဟန်လိုက်ရာကျွန်တော်၏လဝဲပဲရှိအခန့်တခုထဲမှအင်္ဂလိပ်ဘာသာဖြင့်ဝင်ခဲ့လေဟုလူတယောက်ပြောလိုက်သောအတန်ကိုကြားရသဖြင့်စိတ်ဝေထားသောတကားတစ်ခုကိုတွန်းပြီလျင်အတွင်းသို့ဝင်၍သွားရလေသည်အခန့်အတွင်း၌ကအသက်50ကျော်ကရှိအင်္ဂလိပ်လူမျိုးတယောက်ကိုချွေးကိုင်းမျက်မှန်အတွဲမှာတိတ်ငဲ့ဤမျက်လုံးနှင့်တူသောစူးချသောမျက်လုံးများဖြင့်ကျွန်တော်အားကလက်ထိုင်တစ်လုံးကိုလက်ညှိုးထိုးညွှန်ပြလျက်ပြုံးချွေနှုတ်ဆက်သောမျက်နှာဖြင့်ထိုင်းမှထိုင်းမှကျုပ်ခမရကိုမျှော်နေတာပဲမောင်သိန်းချွေဆိုတာခမရပဲမဟုတ်လားဟုတ်ပါတယ်ခမရဝမ်းသာပါတယ်ဝမ်းသာပါတယ်လူကိုမြင်ရတော့ဓာတ်ပုံထဲမှာတက်တော့အချို့အစာကြပါသေးလားဒီလောက်လည်းဟုတ်မယ်မထင်ပါဘူးခမရဟုတ်ပါတယ်ကျုပ်ကမြှောက်ပြီးမပြောတတ်ပါဘူးနေပါဦးခမကျွန်တော်လုပ်ရမယ့်အလုပ်ကရုပ်ချင်ဇက်လိုက်အလုပ်မို့လား
ဘဲကလာဟုတ်ရမှာလေကျုပ်ကဆရာဝန်ပဲဩဟုတ်ပြီသားပဲနေပါဦးခမရလို့ကိုတစိတ်အမိတ်ရှိပါဦးရောပါမယ်ပြောပါမယ်ဖြည့်ဖြည့်ပေါ့ဗျာစိတ်လိမ်များတောက်ပါဦးအလုတ်ကတော့ခက်အေးအေးနဲ့ခက်နွယ်နွယ်အလုတ်ပဲပြောပါဦးခမရလူပြောလားမိမလည်းလားလူယူပါဟန်ကြလိုက်လေဗျာဒါဖြင့်လူပြောစကားပြောဖို့မိမတယောက်ကိုစိတ်ပြောင်းသွားအောင်ချော့မော့ဖို့ခမရဘက်ကိုပအောင်လုပ်ဖို့တော့ကောင်းကောင်းကြီးတက်မှာပေါ့တက်ပါလေရိုးသားဖြောင်းမရမယ်ကျုပ်ပြောတဲ့စကားကိုလည်းနားထောင်ရမယ်တက်စားလည်းရှိရမယ်ဒီဟာကဒုတိယအချက်ပဲကောင်းပါပြီခမရပြတဲ့တက်စားကိုလုံးကျုံအောင်ဆောင်ထိတ်ပါမယ်ဟုတ်ပြီအော်ဒါနဲ့လာကအကြောင်းတော့မပြောရသေးဘူးမေးသေးလိုက်တာအစိုးရဘက်မှဖြစ်ဖြစ်တတိဘက်မှဖြစ်ဖြစ်ခမရအလုပ်လုပ်မယ်ဆိုရင်ခုနေခါဘယ်လောက်ရပါမလဲ190လောက်တော့ရနိုင်လိမ့်မယ်ထင်ပါတယ်ထွီခမရပညာရည်ချင်းနဲ့ခမရရုပ်ရည်နဲ့ဒီလောက်ကလေးရယုံနဲ့ဘာလုပ်ဖို့လဲမောင်သိန်းချွေရဲ့ပိုးပြီးပြီးရင်လဲကျေးဇူးပါပဲခမရကျုပ်ကတစ်လကို300ပေးမယ်ဗျာကောင်းပါ යි ခမရကျေးဇူးတင်ပါတယ်အလုတ်ကဘာလုပ်ရမဲဆိုတာတည်တည်ချာချာအမိတ်ရှိပါအောင်ခမရအခုပဲပြောပြပါပြီကောမောင်သိန်းချွေရဲ့ကျုပ်ခိုင်းစေတဲ့အတိုင်းတစ္ဆာဂရိနဲ့လုံယုံပါပဲပင်မနဲ့အလုတ်လည်းမဟုတ်ဘူးနေ့စဉ်နေ့တိုင်းလည်းလုပ်ဖို့မလိုပါဘူးဘဲကမိန်းကလေးတွေကိုကျွန်တော်ကနှုတ်ရမှာလေခမရဒီဟာမောင်သိန်းချွေအလုတ်မဟုတ်ပါဘူးကျုပ်ကအမိတ်ပေးမယ်ပေါ့တိုးတော့တခုတော့သတိထားရမယ်နော်ကျုပ်ပြောတဲ့စကားကိုတသွေးမတိတ်အောင်နားထောင်ရမယ်ကြားလားဒီဟာကတော့ခမရလာကကိုယူပြီးခမရစကားကိုကျွန်တော်ကနားထောင်ရပေးမှာပေါ့ကောင်းပြီကောင်းပြီဒီအချက်ပဲကျုပ်လိုချင်တယ်၎င်းတော်ဆရာဝန်တိုင်းတို့သည်စပွဲကုံအန်စွဲထဲမှာငွေစစ်ကူတရားတန်တစ်ချက်ကိုထုတ်လိုက်ပြီးနောက်ရော့မောင်းသိချွေဒီမှာငွေတရားချက်မင်းဝဲချင်းချမ်းကျင်တာဝဲချမ်းပြီးနေ့ပြင်ကစအလုတ်ဝေးနာပေါ့လေကောင်းပါပြီကျေးဇူးပါပဲပြီးတော့တခုလည်းရှိတယ်နော်ဘာလဲခမရအခုခမရကျုပ်လာကသာဖြစ်ပြီမှန်ပါတယ်ခမရဒီမှာအလုပ်လုပ်တဲ့အကြောင်းကိုရည်သူတူတယောက်ကိုမှအသိမပေးစေချင်ဘူးမပေးပါဘူးခမရကဲမနေ့ပြင်ကစားပြီးအလုပ်ဝင်ပြီးတော့မနေ့10နာရီလောက်ရောက်ရင်တော်ရော့ပေါ့ဗျာ၎င်းတော့ကျွန်တော်လည်းငွေတရားချက်ကိုယူပြီးလျင်ဒေါက်တာရိုင်းတို့အားနှုတ်ဆက်၍အိမ်သို့ပြန်ခဲ့လေသည်ထိုးညနိုင်ကျွန်တော်မှအဲ့ရွေမပြောရှိဤမြလောက်အလုတ်ကိုင်းချပါလာသည်ခကြီးနိုင်တလားလျင်300ကျက်မြရမည်အလုတ်မှလွယ်ကူသောအလုတ်မဟုတ်ရှိသို့တော်ဆရာဝန်ဒေါက်တာရိုင်းနိုပြောလိုက်သည့်အတိုင်းမိန်းကလေးများကိုမိမိဘက်သို့မပါပါအောင်နှုတ်ရမည်ဆိုသောအလုတ်ဒီကစားကြယ်လှရှိသည်ဤသည့်ကိစ္စအတွေ့ဤသည့်မိန်းကလေးများကိုမိကဲ့သို့နှုတ်နှက်ရမည်အကြောင်းကိုကစင်းသား၍မရနိုင်အောင်ပင်ရှိခဲ့လေသည်၎င်းအပြင်စင်းသားရန်အချက်မှလည်း၎င်းထံအလုတ်သွားလုတ်သည့်အကြောင်းကိုမိသူတူတယောက်ကိုမျှအတိမပေးပဲချို့ဝဲ့သည်ဖြစ်စီမချို့ဝဲ့သည်ဖြစ်စီထူးဆန်းသည်ဖြစ်စီမထူးဆန်းသည်ဖြစ်စီဤများသောတက်တက်သားသားနှင့်တလားလျင်300ကျပ်စီယုံမျှမကချို့ဝဲ့စွာဆောင်ရွက်ရသောအလုတ်ဖြစ်စီကားမူလာကပေးသူ၏စကားကိုတသွေးမတိတ်နားထောင်၍အလုတ်ကိုရိုးသေးစွာလှုပ်တော်မည်ဟုစိတ်ကိုပိုင်းဖြတ်မိသည်သို့ဖြစ်၍နောက်တနေ့နဲ့စေနိုင်ရဲ့အချိန်ခန့်လောက်တွင်ကျွန်တော်သည်မြို့ပတ်လမ်းရှိဒေါက်တာရိုင်းတို့နေထိုင်ရာခြံကြီးသို့မြင်းလေတစည်းဖြင့်ဆက်ရောက်ခဲ့လေသည်အိမ်ဝသို့ရောက်လေလျင်ဒေါက်တာရိုင်းတို့သည်ကျွန်တော်အားကြိုးစိုးလျက်ဟယ်လိုမောင်သိန်းချွေရောက်လာပြီလားလာလာဒီဟာကမောင်သိန်းချွေရဲ့အလုပ်ခန့်ပဲဒီဇပွဲပေါ်မှာထိုင်ပြီးတော့စောင်းတေးလဲဘီယိုးနဲ့အပြည့်ပဲကြည့်ချင်တာရှိရင်ယူတာကြည့်ပြီးတော့မောင်သိန်းချွေထို့သောရဲမော့ပြောဆိုက၎င်း၏လိုင်းပေဒီအခန်းနှင့်တကွအခြားအခန်းများကိုပါလိုက်လံပြသလျက်ရှိလေသည်၎င်း၏စောင်းများထားသောလိုင်းပေဒီအခန်းမှာဆဲဘီပတ်လေခန်းများကျဲဝန်းလျက်စောင်းဘီယိုးကြီး3-4လုံးများရှိလျာထိုအတွင်း၌ကစောင်းတို့ဖြင့်ပြည့်နေလျက်ရှိသည်ကျွန်တော်ထိုင်းသောကလက်ထိုင်းနှင့်မြင်းကြီးဆိုင်အခန်းတစ်ခန်းမှာဆရာဝန်ကြီးထမင်းသာကံဖြစ်ရန်လက္ခဏာရှိ၍ပကံအနေငယ်တင်းထားသောဇပွဲတစ်လုံးနှင့်ကလက်ထိုင်းတစ်လုံးကိုခန်းစီအကြားမှမြင်ရသည်ကျွန်တော်၏လေဝဲဘက်၌ကဖမ်းဖို့ဖမ်းခွဲများတင်းထားသော
ဆင်းတကူအချီသည်အခန်းတစ်ခန်းလည်းရှိသည်ဖြစ်ရာအခန်း၏အလဲတွင်အလုတ်စပွဲတစ်ခုနှင့်ဖုံးမွေရာကြီးများတင်း၍ထားသောကလတ်ထိုင်းတစ်လုံးကိုမြင်ရသဖြင့်ဆရာကြီး၏အလုတ်ခန်းဖြစ်ရန်လက္ခဏာရှိသည်ကျွန်တော်နေ့တော့အခန်းနှင့်အနီရောက်ခန်းစီတစ်ခုချနာ၍ထားသည်ကျွန်တော်၏လက်ရာဘက်၌မူအမြင့်၆ဘီအကျယ်၃ဘီခန့်များရှိသောတကားတစ်ခုရှိလေရာထိုတကားမှာတောကလောက်ကြီးတစ်ခုဖြင့်လုံးကျုံစွာခတ်၍ထားသည်ကျွန်တော်လည်းစာအုပ်ဘီယိုတစ်ခုမှစာတုပ်ကိုစွဲ၍ကြည့်ရာထိုစာအုပ်မှာအီတလီနိုင်ငံမှကြောက်ဖြူကိုအယုတ်ထုလုပ်သောဗဟုပညာစာအုပ်ဖြစ်၍ကျွန်တော်လည်းရုပ်ပုံများကိုလှမ်းလို့၍ကြည့်ရှု၍ရှိလေသည်အခန်းတွင်၌ကအိမ်တောင်မှုပရိဘောဂဟု၍ညစွာမရှိချေကျွန်တော်ထိုင်သောကလထိုင်အပြင်အခြားကလထိုင်တစ်လုံးသာရှိသည်အခန်းနေရာ၌မူ အယုတ်ကနှကသုံးကားများဆွဲချိန်ထားလျာ၎င်းကားများမှလူ၏ကိုယ်ခန္ဓာစိတ်ပိုင်းနှပ်ပါပုံကိုရယူထားသောကားများဖြစ်လေသည်တောခတ်၍တကားဘဝတစ်ဖက်တစ်ချစ်တို့၌လေးဘေးခန့်ကြီးခုံများပေါ်တွင်ကြောက်ဖြူကိုထုလုပ်၍ထားသောဥကောင်းပုံနှစ်ပုံရှိသည်တပုံမှာရောမလူမျိုးခြေဆက်သားဟောင်း၏ပုံဖြစ်၍အခြားတပုံမှာဂရိလူမျိုးများကိုးကွယ်သောနတ်ယုတ်၏ဥကောင်းပုံဖြစ်လေသည် ဆရာဝန်ကြီးသည်ကြောက်ရွံ့ထူးခြင်းနှင့်တကွပကြီးပဟုပညာကိုဝါသနာပါဟန်လက္ခဏာရှိသည်တနအိခန့်များကြားလက်တော့ဒေါက်တာရိုင်းတို့သည်ကျွန်တော်၏အလုပ်ခန်းသို့ဝင်လာ၍ကလထိုင်တလုံးတွင်ထိုင်လိုက်ပြီးနောက်အလုပ်ကတော့ဒီလောက်ရေးကြည်တာမဟုတ်ပါဘူးမောင်းသိမ်းရွှေသို့တော့တခါတရံမှအင်မတန်စိတ်ညစ်ညူးပြီးဒုက္ခရောက်နေတဲ့မိန်းကလေးများကိုယောက်ျားတို့မာရနဲ့ဖြောင်းပြချောမောပြီး နုနယ်ရမယ်အလုတ်ကလေးများပေါ်လာကောင်းပေါ်လာလိမ့်မယ်ဒီဟာပါပဲမောင်းသိန်းရွှေချွတ်မော်ဖျားရောင်းပြီးကျွန်တော်ကဘာလုပ်ရမှာလဲစိတ်ညစ်ညူးနေတဲ့လူတယောက်ဟာပြုံးချွေနဲ့မျက်နာမူရာပြောင်းသွားရဲ့မောင်းရင်တောင်ဝင်ကြေးတာပဲကျွန်တော်နားမလည်နိုင်သေးပါဘူးဆရာကြီးဟာဟာအခုတော့ဘယ်နားလဲဦးမှာလဲမောင်းသိန်းရွှေရဲ့နောက်ခါလက်တွေအလုတ်လုပ်ပြီးတဲ့အခါကျတော့နားလည်လာလိမ့်မှာပေါ့ကိုင်ကိုင
မှာမိမာများမူရနဲ့ပတ်သက်တဲ့စိတ်ပညာစာအုပ်တွေရှိတယ်။တုံးပြိတုံးသာအပြင်းပြင်းဖတ်နေပြီးတော့ဩတခုတော့ရှိတယ်မောင်သိန်းရွှေရဲ့ကိုနဲ့မဆိုင်တဲ့ကိစ္စကိုတော့မေးလာမြန်လာစုံစမ်းလာအလုပ်ပါနဲ့နော်။ကောင်းပါခင်ဗျာ။၎င်းတော့ညနေအလုပ်ဆင်းခဲ့၍အိမ်သို့ပြန်ရောက်တော့အခါကျွန်တော်လည်းအထက်ပါဖြစ်ပြများကိုအမျိုးမျိုးအဖုံဖုံစဉ်းစားလျက်ရှိလေရာ။ငါသည်ယူသောဆရာဝန်ကြီးထံ၌အလုပ်လုံးမိခြင်းပြီဟုအောင်းမေမိသည်။ကျွန်တော်လုံးရမည်အလုပ်မှလည်းစိတ်ညစ်ညူး၍နေသောမိမတယောက်ကိုကြီးလင်းချွင်ပြသောအမှုရသို့ပြောင်း၍သွားအောင်ပြုလုပ်ရမည်ဆိုသောအလုပ်ဖြစ်၍အမှန်အားဖြင့်ရေစရာကောင်းလာသည်။ထူးဆန်းလည်းထူးဆန်းလာသည်။သို့သောဤမြလောက်သောအလုပ်ကလေးကိုလုပ်ရန်ကျွန်တော်အားတလလျင်300ကျပ်မြပေး၍ငှားရမ်းထားခြင်းမှာတာ၍ပင်ထူးဆန်းအံ့ဩဖွယ်ကောင်းလာတော်သည်။သို့သောဤမြလောက်ဝေကြီးချပါသောခေကြီး၌တနည်းလျင်ဝေ30ကျပ်မြစီခြင်းသည်ရေပွေရာအကြောင်းမဟုတ်ပေ။တို့ဖြစ်၍ကျွန်တော်သည်နနေ့တိုင်းနေ့စဉ်အလုပ်ကိုမှန်မှန်သွားခဲ့၍ညနေ၄နာရီလောက်တွင်အိမ်သို့ပြန်ခဲ့သည်ဒေါက်တာရိုင်းတို့သည်ကျွန်တော်အားတခါတရံငွေထုတ်ရန်ခိုင်းခြင်းငွေသွင်းရန်ခိုင်းခြင်းစားတိုက်မှာပါစယ်တုံများကိုရွေးယူရန်ခိုင်းခြင်းသင်္ဘောတန်စာနှင့်နိုင်ငံခြားမှလာသောကုန်းတို့ကြီးများကိုရွေးယူရန်စေလိုခြင်းများမှတပါအခြားထူးခြားသောချက်များကိုမတွေ့ရချေဆရာဝန်ကြီးသည်အလုတ်ကိစ္စမှာတပါကျွန်တော်ကစကားအပိုးဟု၍တခွန်းများမပြောအလုတ်ခန်းထဲမှာလည်းမထွက်ဖဲရှိနေခဲ့ရကျွန်တော်မှလည်းအားလက်တော်ချိန်များ၌၎င်း၏ဆောင်းများကိုဖတ်၍အချိန်ကိုကုန်လွန်နေရသည်၎င်းသည်လူပြိုကြီးဖြစ်၍ရိုးရိုးဇာတိမှဂျာမနီလူမျိုးဖြစ်ပြီးလျင်ဤမြန်မာနိုင်ငံသို့လာရောက်နေထိုင်ခဲ့ခြင်းမှာအရှိနိုင်ငံသားများ၏လှမခြင်းကိုစုံစမ်းချဖွေရန်လာရောက်ခဲ့ခြင်းဖြစ်ကြောင်းကျွန်တော်ကတခါပြောမှု၍သိရသည်အိမ်၌အစေကမ်းမရှိနနေ့နှင့်ညနေတိုင်းမာရာစီကလတယောက်လာ၍အမိုက်တရံများကိုလှဲပြီးလျင်မှန်ပြိုနှင့်ဆောင်းများကိုပို့တိုင်ရှင်းလင်းပေးသည်နနေ့စာကိုဟိုတယ်တစ်ခုမှလာ၍ပို့သည်ဖြင့်
ထမင်းစားကန်း၌စားသည်ညစာကိုကမြည်သည့်နေရာ၌စားသည်ဟု၍မသိရကျွန်တော်၏အလုံးမှလည်းထူးခြားလှသည်ဟု၍မရှိလာသေးရှိအလုံးဝင်ပြီးသည့်နောက်ဆယ်ရက်ခန့်မြောက်ရှိလက်သောကျွန်တော်လည်းညနေအလုံးမှအပြန်တွင်ခန်းချောင်းချောင်းရှိသည်နှင့်မြင်ရထားမရှိပဲခြေလျင်ခြောက်ခဲ့လေသည်ချမ်းနှချမ်းမြကြောလွန်မိသောအခါဘိုးကပြားမလေးတယောက်သည်ကျွန်တော်လာသောလမ်းနှင့်ညနေချင်းဆိုင်အရမစပိန်စီ၍လာပြီလျင်အနည်းသို့ရောက်သောအခါစပိန်ဘုံမှဆင်း၍ကျွန်တော်အားပြုံးချွင်သောမျက်နှာနှင့်နှုတ်ဆက်ပြီးနောက်ဒီလမ်းမှနေတဲ့ဆရာဝန်ကြီးဒေါက်တာရိုင်းတို့ကိုသိပါသလားရှင်ထို့သို့မေးမြန်းလေရာကျွန်တော်လည်းဆရာဝန်ကြီးပြောမှုသည်ကိုရုတ်တရက်အမှတ်ရလျက်ဟင်မသိပါလားဗျဟိုဘက်ကဝယုံမင်းကလေးတွေနဲ့ချမ်းကြီးဟာသူ့ချမ်းပဲလို့ကြားဘူးလို့ပါရှင်ကျုပ်ကဒီရက်ကမှမဟုတ်ဖဲဒီလမ်းကဘိုးအိမ်နေပါလေဘယ်သိမလဲဗျမသိရင်လည်းပြီးရောပေါ်ရှင်ကျေးဇူးတင်ပါတယ်၎င်းနောက်ကျွန်တော်လည်းနေအိမ်သို့ပြန်ခဲ့ရာသုံးမစင်းလမ်းတော်သို့ရောက်လေလျင်ကောင်းမွန်စွာဝတ်စားထားသောလူတစ်ယောက်သည်ကျွန်တော်နောက်မနီမိုးအိမ်မှလိုက်လာပြီလျင်ကျွန်တော်ကိုမှီးသည်နှင့်တပြိုင်းနက်မိတ်ဆွေဒေါက်တာရိုင်းနိုးစီမှအလုပ်လုပ်တယ်မဟုတ်လားမဟုတ်ပါဘူးခမညာဘဲကဒေါက်တာရိုင်းနိုးလေရုပ်ပတ်လမ်းကနေကျွန်တော်မသိပါလားလူမလို့ဖြစ်ပါလိမ့်မယ်ခမထို့သို့ပြောဆိုပြီးနောက်ထိုလူထွက်သွားလေလင်ကျွန်တော်လည်းအိမ်ဘက်သို့လှည့်၍ပြန်ခဲ့လေသည်ထိုည၌ကျွန်တော်သည်ညနေခင်းတွင်တွေ့ရသောလူမြအကြောင်းကို၎င်းကျွန်တော်၏ထူးဆန်းသောအလုပ်ကို၎င်းကျွန်တော်အားစေခိုင်းသူဒေါက်တာရိုင်းတို့၏အကြောင်းကို၎င်းစဉ်းစားလျက်ရှိလေသည်စိတ်ညစ်ညူး၍မျက်နာမကြည်မသာဖြစ်နေသောမိန်းကလေးတယောက်ကိုမျက်နာပြောင်း၍လောင်းပြုလို့ရမည်အလို့အတွက်300ချက်မြားပိတ်၍ငှားရမ်းခြင်းမှာအံ့ဩပွေရာကောင်းလာပေသည်မြည်ခဲ့သူအလုံမျိုးပေသည်မြည်သည့်ကိစ္စတွင်မြည်သူမြည်ပုံဆောင်းရွက်ပေးရအံ့ဤစသဖြင့်အလုံးနှင့်ပတ်သက်၍ရောက်တဲ့ရာရာစဉ်းစားလျက်ရှိလေရာနည်းနည်းလင်းအားကြီးချိန်မှအိပ်ပျော်၍သွားပါကြောင်းနောက်တနေ့ဒီကကျွန်တော်သည်ဒေါက်တာရိုင်းတို့စေခိုင်းသောအလုပ်ကိုလက်တွေ့လုပ်ကံရသောနေပေသည်ထိုနေ့ကိုကျွန်တော်သည်အသည့်တရားပင်နေရစေကားမူမိနိုင်တော့မည်မဟုတ်ပါရှိကျွန်တော်သည်နနစ်စာစားတော်ပြီးနောက်စေနိုင်ခွဲအချိန်လောက်တွင်ဆရာဝန်ကြီးရိုင်းတို့ဤနေအိမ်သို့ရောက်ခဲ့ရာဆရာဝန်ကြီးမှခါတိုင်းနေနေမတူမျက်နာကိုခတ်တင်းနေထားလျက်တုံတုံမုံမုံရှိနေသည်ကိုတွေးရလေသည်ကျွန်တော်လည်းအလုပ်စပွဲတွင်ထိုင်ပြနေရင်ထိုနေ့ထုံရန်ကုန်ကစက်သတင်းစာကိုဖတ်လျက်ရှိသည်ဒေါက်တာရိုင်းတို့သည်သူ၏အလုပ်ခန်းသို့ကျွန်တော်ကိုခေါ်လိုက်ပြီးနောက်မောင်သိန်းချွေဟာကြုတ်ထင်းမြင်တဲ့အတိုင်းလူတစ်ယောက်အင်ပဒန်စိတ်ပူပန်လို့ချုံမဲ့နေတဲ့မျက်နှာရှိတဲ့အခါမှာစိတ်ပျော်ချွင်အောင်အမျိုးမျိုးချော့မော်ပြီးကြီးလင်းတဲ့မျက်နှာအဖြစ်ပြောင်းနေလာအောင်လုံနိုင်ရဲ့မလုံနိုင်ဘူးဆိုတာဒီကနေ့တော့လက်တွေစမ်းသပ်ပြီးကြည့်ရတော့မှာပဲထို့သို့ပြောလျာကျွန်တော်လည်းမည်သည့်အတွက်ကြောင့်မသိစိတ်သည်မွေးငင်းများထမိပါသည်၎င်းတော်ဆရာဝန်ကြီးသည်စူးချသောမျက်လုံးများဖြင့်ကျွန်တော်အားစိုက်၍ကြည့်လျက်ဘဲနယ်လေမောင်သိန်းရွှေခမရတော်တော်တတ္တိကောင်းရဲ့လားကြောက်တော်မကြောက်တတ်ပါဘူးခမရမောင်သိန်းရွှေကိုအလုတ်ဝင်းကားစားကကြုံပြောပြတဲ့အတိုင်ပထမဆုံးအရေးကြီးဆုံးအချက်ကသစ္စာရှိရမယ်နှုတ်လုံရမယ်ရှို့ဖွဲ့ရမယ်ကြုံပြောတဲ့စကားကိုတူွေမတိန်အောင်လိုက်နာရမယ်ဒီဟာတွေကအရေးကြီးဆုံးပဲကျွန်တော်အစာကလေးကဝန်ခံပြပါရေးဆရာဝန်ကြီးဟုတ်ပါပြီလေအခုသတိပေးတာပါကျုပ်နဲ့ခမရကိုစမ်းသပ်တဲ့တော့စမ်းသပ်ပြပါပြီနေပါဦးမနေ့ညနေတုန်းကကျုပ်အိမ်ကအပြန်မှာမေးပွေးလာဆိုတဲ့ခြံကြီးရှိမှဘိုးမကလေးတယောက်မတွေ့မိဘူးလားတွေ့မိပါတယ်ခမရသုံးမစင်းလမ်းတော်ကြတော့ရောမြမလူမျိုးတယောက်ကကျုံနမီကိုမေးတယ်ဟုတ်စမေးတယ်ခမဒီလူတွေဟာကျုပ်လော်ထတဲ့တချိုးလေးကြီးပဲမောင်သိန်းရွှေနားလေလားသက်စာဖောက်မဲတော့မကြမ်းနဲ့နော်ဂျုံကြီးပါခမကောင်းပြီကောင်းပြီခမဂရိတီတဲ့အကြောင်းကိုကျုပ်သိတန်သလောက်သိပြီးပါပြီကိုင်းကိုင်းအချိန်နဲ့နေပြီခမလုံးရမယ်အလုပ်ကိုကျုပ်ပြောမယ်နားထောင်တော့ဟုတ်ကဲ့ပါခမကိုင်းဒါဖြစ်လားကျုံတော့လိုက်ခဲ့ပြီတော့ဆရာဝန်ကြီးသည်
sao mia tha do sa ji gan tu thwet la kae pi naw a khan twin chi ta kha mia ne pidain paw mia a long go chano a pait se thi i kae do long chong le le ai the ma to ta chang go yu ga chano yauk thi ne ma sa ywe mi thi a kha mia ma phwin kae pu do ta kha a che twin mat dai yat le ke maung thain chwe di shu we ta kha phwin lai de kha ma yau yi chaw mo de tang ngai ma ga le tiao go twi ya le me ဒီတငယ်မာကလေးဟာအင်မတန်ပူဆွေးဒုက္ခရောက်ပြီးဝိုးယိုနေတာကိုတွေးရလိမ့်မယ်ကြားလားဟုတ်ကဲ့ခမညာဒီအခါမှာခမညာကဒီလိုဒုက္ခရောက်နေတာကိုမကြည့်ရနိုင်တဲ့အကြောင်းဂျန်သူလက်ထဲမှာချက်ချင်းပင်ကဲဆဲမြည့်အကြောင်းခမညာကိုအားကိုးဖို့အကြောင်းတွေကိုယောက်ျားတို့မာယာကိုအသုံးပြုနိုင်သမျှပြုပြီးလှက်ပတ်ဖျားယောင်းပြီးတော့စိတ်ညစ်ညူပူဆွေးဒုက္ခရောက်နေတဲ့သူ့မျက်နှာဟာပြုံးပြုံးချွင်ချွင်ဖ
ဘလောက်ပြောပြောအဟုတ်ကဲစဲဖို့အလုပ်ကိုတော့ဘဲနီးနေမှခမညာမကြံစီရဘူးသူကဘယ်မှာရှိတာလဲဆရာဝန်ကြီးသူ့ကိုလှောင်ချမ်းကြီးတကူထဲမှာထည့်ပြထားတာတွေ့ရလိမ့်မယ်ဘာပြုလို့ဒီလိုထည့်ထားတာလဲခမညာဩမောင်သိန်းချွေတဲခစ်ထားပဲကိုနဲ့မဆိုင်တဲ့မေးခွန်းတွေကိုမမေးဘူးကျုပ်အစားကလေးကသတိပေးထားတယ်မဟုတ်လားသတိကောင်းကောင်းထားမှာပေါ့မောင်သိန်းချွေဩဟုတ်သားပဲကျွန်တော်ကိုခွင့်တော့ပါခမညာကောင်းပြီကောင်းပြီရှိစေပြီးတော့ဘာလို့ရမလဲဆရာဝန်ကြီးပြီးတော့ဘာလို့ရမလဲဆိုတာခမရအလုပ်မဟုတ်ပါဘူးကျုပ်အလုပ်ပါဟောတခုတော့ရှိတယ်ဘာလဲခမရလောင်ကျန်းကြီးချေလေးပေလောက်ကွာတဲ့နေရာမှာတမန်တလင်းပေါ်မှာစေးအနေအောင်တုတ်ထားတယ်မြင်းကြောင်တစ်ကြောင်တွေးနေမယ်တငယ်မကလေးမျက်နှာဟာပြုံးချွေလာသည်နဲ့တပြိုင်နက်ခမရဟာမြင်းကြောင်အပြင်ဘက်ကိုဝေးနိုင်သလောက်ဝေးအောင်ထွက်ပြေးသွားရမယ်နားလည်ပြီလားနားလေပါပြီဆရာဝန်ကြီးခမနားလေရင်ကျုပ်ပြောတာတည်တည်ချာချာပြန်ပြောစမ်းပါဦးဒီအခန်းကိုဖွင့်လိုက်တဲ့အခါမှာရုပ်ရည်ချောမောတဲ့တငယ်မကလေးတယောက်လောင်ကျိုင်းထဲမှာပိတ်ပြီးထားတာတွေ့ရလိမ့်မယ်တွေ့တဲ့အခါမှာသူဟာအင်မတန်ကြောက်ရွံ့တုန်လှုပ်ပြီးနေတာတွေ့ရလိမ့်မယ်ဒီတော့ကယောက်ျားတို့မာယာသုံးပြီးသူ့မရဲအောင်သူ့မပြုံးအောင်မြူရမယ်ဒီလိုမြူလို့သူ့မျက်နှာပြောင်းတည်တဲ့တပြိုင်နဲ့စိတ်နေအောင်တုတ်ထားတဲ့ငင်းချောင်းအပြင်ဘက်ကိုမြန်နိုင်သမျှမြန်အောင်ထွက်သွားရမယ်ဘလောက်ပဲသူမကတနာအောင်ပြောနေစီကားမူကျွန်တော်ကတကယ်မကယ်စေရဘူးကဲဒါပဲမဟုတ်လားခမညာဘာလို့သေးတယ်လဲ All right ကျွန်တော်သဘောကျပြီမောင်သိန်းချွေဒီလိုမောင်သိန်းချွေထွက်သွားပြီတဲ့နောက်ကိုအင်မတန်ထူးဆန်းတာတခုကိုမြင်ရလိမ့်မယ်ဒီအခါမှာဘာမှမကြောက်နဲ့နော်စိတ်ထဲမှာဘာမှမတုံ့လောက်စေနဲ့ပြီးတော့ဒီဖြစ်ဖြစ်ကိုစိတ်ထဲမှာမထားပဲတခါတည်းမေးပြလိုက်ရမယ်မောင်သိန်းချွေနားလဲရလားနားလဲပါခင်ဗျာဆရာဝန်ကြီးသည်အခန်းတကားကိုဖွင့်လိုက်ရာအတွင်း၌အောက်ထပ်သူဆင်းသောလေကားကလေးတစ်ခုကိုတွေ့ရသဖြင့်ကျွန်တော်လည်းအောက်ထပ်သူဆင်းခဲ့ရာဝေး50ခန်းမြောက်ရှေ့လျသောအခန်းကြီးတစ်ခုသို့ရောက်ရှိလာသည်၎င်းအခန်းကြီးမှာရေတိုက်ထဲ၌ရှိနေတော်လဲထိန်လင်းစွာထွန်ညှိထားသောဓာမီးရောင်ဖြင့်လင်းလျက်ရှိသည်အခန့်၏နဘေးတစ်ဖက်တစ်ချက်တွင်လှပသောကြောင်လုံးကြီးများအပေါ်တွင်အလှတင်၍ထားသောလူနှင့်တသွေးမတိတ်အောင်တူညီလာသောအယုတ်ကြီးမှအံ့ဖွယ်လိလိရှိသည်ထိုအယုတ်ကြီးများမှဖြူစောသောအယောင်အဆင့်ရှိ၍ကြောက်ဖြူနှင့်ပုံတရံတူတော်လဲအနည်းသို့ကပ်၍ကြီးသောအခါဖျောင်းဖြစ်ကြောင်းကိုတွေ့ရှိရသည်အယုတ်ငါးယုတ်ရှိသည့်အနေအယုတ်တစ်ယုတ်မှညမယောက်ျားတယောက်၏ပုံဖြစ်ပြီးလျှင်ကြံလေးယုံမှာမိန်းကလေးများဖြစ်ကြလေသည်ကြောက်ယုံတက်သားယုံစသည်တို့မှာလူနှင့်တူအောင်ထုလျင်လူယုံတိရစ္ဆာန်နှင့်တူအောင်ထုလျင်တိရစ္ဆာန်ယုံစသဖြင့်တူသည်ဟုဆိုရတော်လေယခုတွေ့ရသောယုံများမှမူလူပဂတိကိုဖျောင်းနှင့်တုံလဲ၍ထားတကဲ့သို့ကိုလေးအင်ကအစိပ်ပိုင်းများသာမဟုတ်နှုတ်ခမ်းများပါးစပ်များမျက်လုံးအိမ်များပင်လျင်အသည့်ရှင်လျက်ရှိသောလူပဂတိနှင့်ချွေ၍ဆော့ထားတဲ့ကဲ့သို့တူးလာကြသည်အခန်းကြီးအစုံဆုံးကလက်ရဘက်၌ရေကန်နှင့်တူသောလေးတောင်ပုံတရရှိတွင်းကြီးတစ်ခုရှိလျာ၎င်းအတွင်းမှတချို့ချို့တစ်ချဲချဲမြည်သောအတန်းဖြင့်အငွေတစ်ထောင်တောင်ထွက်လျက်ရှိသည်လက်ဝဲဘက်၌လေးပေပတ်လည်ခန့်ချီကြောက်စွဲကုန်ကြီးတစ်ခုရှိသည်ထိုကြောက်စွဲကြီးပေါ်၌တန်တိုင်များနှင့်ကာယံထားသောတန်လောင်ချိုင်းကြီးနှင့်တူသည့်
အရာတစ်ခုချီးသည်ဖြစ်၍ဦးဝေကလကာတစ်ခုဖြင့်ကာထသည်အခန့်၏လက်ရပဲရှိအတွင်နဘေတချောင်း၌ကလူတစ်ယောက်ဝေသားရောအခန်းကလေးများနှင့်စကရိယာတန်းစားပလာများဖြင့်ပြင်းနေလျက်ရှိသောကံကြီးနှင့်ကျောက်စပွဲပေါ်ရှိလောင်ကျိုင်းကြီးမှအထက်မှနေ၍ဖန်ပွန်ကျောင်းကြီးများဖြင့်စစ်သွဲလျက်ရှိသည်ဖြစ်ရာကျွန်တော်လည်းဤထူးဆန်းသောအရာဝတ္ထုများကိုတွေ့မြင်ရသောအခါတခဏမျှအာအသင်ကစိတ်သေးသေးလျက်ရှိလေသည်ဆရာဝန်ကြီးသည်ကျွန်တော်၏ပခုံးကိုခက်ဆက်သက်ပုတ်လျက်ကိုင်းမောင်သိန်းချွေခမရဝတ္တရားတိုင်းသာဆောင်ရွက်ပြီးတော့ဒေါ်တော်ကြာဒီတဲ့ထူးဆန်းတာမြင်ရလေဦးမယ်ထို့သို့ရဲမော်ပြောဆိုပြီးနောက်နဘေးအခန်းကလေးတစ်ခုတွင်းသို့ဝင်သွားပြီလျင်အတွင်းမှနေ၍တကားကိုပိတ်လိုက်လေသည်အခန်းကြီးအတွင်း၌တယောက်တည်းသာကြမ်းရှိရသောအခါကျွန်တော်လည်းမျက်နှာမူရာခြေတက်တဲ့သူကြည်ဝေးနေမိလေသည်ထိုခဏ၌တန်လောင်ကျိုင်းကြီးကိုရှေ့မှဖုံး၍ထားသောအဝဲကလကားသည်လောဝဲပေတို့တဖြည်းဖြည်းစု၍သွားလေရာကျွန်တော်လည်းလောင်ကျန်းကြီးအတွင်းတွင်ထူးဆန်းလာသောအရာတစ်ခုကိုတွေ့မြင်ရလေသည်လောင်ကျန်းကြီးအလယ်လောက်တွင်တန်တိုင်းကြီးတစ်တိုင်ရှိလေရာထိုတန်တိုင်း၌အသက်16နှစ်အရွယ်ရှိမိန်းကလေးတစ်ယောက်မှကြိုးတစ်ချောင်းဖြင့်တုံနှောင်၍ထားလေရာသတိမရသကဲ့သို့ရှိနေသည်မျက်နှာမှာသွေးမရှိသကဲ့သို့ဖြူဖက်ဖြူရော်ရှိလျက်မျက်လုံးများကိုမှိတ်၍ထားလေရာသတိမရတကဲ့သို့ရှိနေသည်ကျွန်တော်၏စိတ်မှတနာခြင်းကြောက်ရွံ့ခြင်းအံ့ဩခြင်းစသည်တို့ဖြင့်ရောပွားလျက်ရှိသည်ဖြစ်ရာလူစင်သက်ပင်ဖြစ်တော်လဲဟိရိဩတပတရားကင်းမဲ့လျောင်းတိရိစံကဲ့သို့နှိမ့်ဆက်ခြင်းကိုခံရရချသောမိန်းကလေးတယောက်အားအဘယ်မှမတနာပဲနေနိုင်မှာအံ့နီကျွန်တော်သည်ရည်တို့မြမလုံနိုင်မီအခန့်တွဲမှစစ်လေသားတစ်ခုကြားရပြီးနောက်တငယ်မကလေးအားတုံနှောင်ထားသောကျိုးများသည်နောက်မှနေ၍လူများဖြည့်၍ပေးလိုက်တကဲ့သို့အလိုလျောက်အောက်သို့ချောကြ၍သွားလျာငပြောပင်ကိုအရင်မှဖြတ်၍ချလိုက်တကဲ့သို့ပျော့ခွေ၍ကြားသွားလေသည်ထိုခဏ၌လောင်ကျိုင်းပေါ်မှရေပန်းများသည်တဖွာဖွာကြား၍လာလျာသတိမေ့နေသောမိန်းကလေးသည်မျက်လုံးများကိုပော့တက်ခါထိုင်လေသည်ကျွန်တော်လည်းထူးဆန်းသောဖြစ်ပျက်များကိုမေးဆိုင်ကကြည်ဝေနေမိသည်တငယ်မာကလေးသည်ကျွန်တော်ကိုမြင်းသည်နှင့်တပြိုင်နှင့်ချစ်လာသည်ဖြစ်၍မျက်နာကိုလဝပြဲ့ဥက္ခပြေးစွာငိုကြွေးရှာလေသည်ထိုအခါအပေါ်မှကြား၍နေသောရေပန်းများသည်တဖြည်းဖြည်းရက်၍သွားပြီဖြစ်၍တငယ်မာကလေးသည်မတ်တပ်ရက်လိုက်ရာကျွန်တော်၏စိတ်အာယုံမှအံ့ဩခြင်းမှတနာခြင်းသို့တနာခြင်းမှတက်မဲ့ခြင်းသို့ပြောင်းလဲ၍သွားလေသည်မြမမိမပြိုလေးများမှာလှပရင်ကျေးသည်ဆိုရ၌အများအားဖြင့်မျက်နာကလေးတစ်ခုလောက်သာကြားမူပါလျက်ရလုံးကလေးဤလှပခြင်းတို့ကိုသာအဓိကအချက်ကြီးဟု၍မှတ်ယူလေချီးကြတော်လဲအနောက်နိုင်ငံသားများဤမျက်စိ၌ကမျက်နာပင်များစွာမလှပတော်လဲကိုလုံးကိုပေါင်းမှဆ၍အယိုးအစစ်အချိတ်ဆက်တို့ဤလှပခြင်းညီညွတ်ခြင်းပြည့်ပြည့်ခြင်းတို့ကိုသာတား၍အရေးကြီးသောအချက်များဟု၍မျက်နာကလေးတခွဲ့လောက်သာလှပသူများထက်ဝယ်စားမပါဗလာကိုဒီဇင်းလုံးကျော်ချောမွေပြပြသူများကတား၍ချပါသည်လှပရင်ကျေးသည်ဆိုသောမိန်းကလေးပေါင်းထောင်သောမကကျွန်တော်တွေ့မြင်ဘူးသည်သို့သောအမှန်အားဖြင့်၎င်းတို့မှာဖြူဖွေးမွေးကြိုင်သောတနခပေါန်းတာအရှိန်ဖြစ်၎င်းတဝင်းဝင်းတောက်ပလျက်ရှိသောစိန်ချွေစားသောလက်ဝဲလက်စားတို့၏အရှိန်ဖြစ်၎င်းပြောင်းလဲသောပုဖဲ့ခရီးပါတို့ကြောင့်၎င်းလှပချုံးမောသည်ဟုအပေါ်ရန်၌သာမှတ်ထင်ရန်ရှိသည်ယခုတငယ်မာကလေးမှမူတမင်သက်သက်မလှလှအောင်ပြပြစွာထုလုပ်၍ထားသောကြောက်ဖြူရုပ်ကလေးကဲ့သို့လှပသည်ရင်ကလေးမှမြည်ကဲ့သို့လှသည်တင်ကလေးမှမြည်ကဲ့သို့လှသည်ဟု၍တခုစီခွဲကြ၍မရှိမွန်းတပ်ပါလှပသောရုပ်အစင်းနှင့်ပြပြ၍ချိုးစားကြလာသောကိုလုံးကိုပေါ့တို့မှစုပေါင်းနေသည်ဖြစ်၍ဤကဲ့သို့စီးတာမရှိပဂတိပုံတဏံကိုမြင်ခဲ့ရပါမူကျွန်တော်ကိုမဆိုးထားပြီးဇန်းရသောရသေးများပင်ဇန်းချော၍ကြားလိမ့်မည်ဟုထင်မိပါသည်တငယ်မာကလေးသည်မျက်နာကိုလဝှဖြင့်အုပ်၍ငိုနေရမှအကိုကြီးကျမကိုဒီတိုင်းမဲ့ကြည့်နေတော့မှလားကျမကိုမကယ်နိုင်တော့ဘူးလားအကိုကြီးရဲ့
မကဲပဲနေပါမလားတငယ်မရဲ့နေပါဦးမင်းကနေပါဦးလုံးမနေပါနဲ့အကိုကြီးရဲ့ဒီအကောင်အယူကြီးလက်ထက်ကလွတ်အောင်မြန်မြန်လှုပ်ပေးစမ်းမှာဩဒါနဲ့ပြောရအောင်မယ်မင်းကိုခုလိုတွေ့ရတာလေအကိုကြီးစိတ်ထဲမှာဘယ်လိုဖြစ်သွားမှန်းတောင်မသိပါဘူးမျက်နှာလေးရလဲလှကိုလုံးကိုပေါက်ကလေးကလည်းအချိုးစားကြဩအကိုကြီးကလည်းအေးတဲ့မှာတငယ်မကလေးသည်ဤကဲ့သို့ပြောဆိုကမျက်နာကိုခပ်ပြုံပြုံလှောက်ခါချစ်ကြောက်သည့်အမူအရာဖြင့်တခါတရံလက်ကလေးနှစ်ဖက်ကိုအောက်သို့ရှက်လျက်တခါတရံရင်သားမြောက်ကိုဖုံးကွယ်လျက်ရှိနေလေသည်ထိုခဏ၌တောင်ကျိုင်းပေါ်မှငွေတစ်ထောင်တောင်ထွက်လျက်ရှိသောဖြူသောအယောင်ရှိသောအရေများသည်ရေတကွများစီးဆင်း၍လာတကဲ့သို့တုံတို့ကြ၍လာလျာကျွန်တော်သည်လည်းဆရာဝန်ကြီးပြောသည့်စကားများကိုအမှတ်ရသဖြင့်စီးအနေအောင်တုပ်၍ထားသောမြင်းကြောင့်အနောက်သို့လေးများစွာခုံ၍ဆုပ်လိုက်ရလေသည်ထိုကြ၍လာသောအေးဘူးများသည်တငယ်မကလေးကိုပေါ်သို့လေးများစွာကြာဆင်းသွားလျာကျွန်တော်လည်းမကြည့်ဝန်သည်ဖြစ်၍မျက်လုံးများကိုမှိတ်၍ထားလိုက်ရလေသည်တတိယ၍မျက်စီကိုဖွင့်သည်နှင့်တပြိုင်နှင့်ကျွန်တော်အားငိုရိုတောင်းမှန်၍နေရှာသောတငယ်မကလေးသည်ကြောက်ရွံ့ကဲ့သို့မတုံမလုံးပဲရှိနေသည်ဖြစ်၍ကျွန်တော်လည်းမိမိမျက်စီများကိုပင်မယုံနိုင်မဲတဖန်ပုတ်တိုက်ပြီးကြည့်မိပြန်ရာကျွန်တော်၏မျက်စီအောက်၌ပင်ဖျောင်းယုံကြည်ဖြစ်၍သွားသည်ကိုတွေ့မြင်ရလေသည်စကားတပြောပြောနှင့်ကျွန်တော်အားငိုရိုတောင်းမှန်လျက်အချိုးစားပြပြကြားနာလာသောမိမ့်မြူကလေးတယောက်မှလူစင်သက်မှဖျောင်းယုံဖြစ်၍သွားခြင်းမှပြော၍မယုံနိုင်လောက်အောင်ပင်ထူးဆန်းအောပွေရာကောင်းလာကြ၏တကားလူတို့မြည်သည်မိမိတို့မျက်မှောက်တွင်အလွန်ထူးဆန်းအောပွဲကောင်းသောအရာများကို၎င်းထိတ်လန့်ကြောက်မပွဲကောင်းသောအရာများကို၎င်းတွေ့မြင်ကြရသောအခါနှလုံးကိုများစွာထိခိုက်လျက်အချို့မှာယူတို့၍ပင်သွားရကြသည့်အတိုင်းကဘာတစ်ခုလုံးသည်ကျွန်တော်၏မျက်စီအောက်၌ကြာကြာလဲ၍သွားတကဲ့သို့မှတ်ထင်မိလေသည်ဤကဲ့သို့ကျွန်တော်၏စိတ်များခြောက်ခြားသွားပြီလျင်ယူတို့၍သွားလို့မတတ်ရှိနေစဉ်တစုံတစ်ယောက်သောသူသည်နောက်မှနေ၍ကျွန်တော်ဤပခုံးကိုပုတ်လိုက်သည်နှင့်ဖြတ်ခနဲသတိရသွားလေသည်ထိုလူကအခြားမဟုတ်ဆရာဝန်ကြီးပင်ဖြစ်လေသည်ဘယ်နဲ့လဲမောင်သိန်းရွှေထူးဆန်းတာတွေမြင်ရပြီမဟုတ်လားအင်းခမရတဲတော်တယ်ပေါ့လေဒီလိုကြီးလူတွေကိုတတ်ပြီးအယုတ်လုံးနေတာဘာလဲယူနေတာလားခမရတက်ကဘာတက်လဲဘာအသုံးကြသလဲဟင်အသုံးကြပြီလားမောင်သိန်းရွှေဒီဖျောင်းယူကြီးတွေလောက်ပြီးကျုပ်တို့နိုင်ငံကပြားလိုက်ကြီးကိုသွဲမို့ကဘာကိုကျုပ်လှဲ့ခဲ့တာပဲမောင်ရဲ့မောင်တို့နိုင်ငံဟာနောက်ဆုံးမှာပဲဘယ်နဲ့လဲမောင်သိန်းရွှေကို့အလို့ဝတ်တရားကိုကို့အမှတ်ရမှာပေါ့ကျုပ်လာစားယူထားရင်ကျုပ်ပြောတဲ့စကားကိုနားထောင်ရမယ်မဟုတ်လားနေပြောတဲ့စကားငါဘာလို့နားထောင်ရမှာလဲတို့မျိုးကိုဒီလိုစော်ကားတဲ့ကောင်နင့်ကိုကြားကြားမထဘူးပလိတ်သွားပြောမယ်ကိုင်းပြောချင်နင်းပလိတ်ထို့သို့ဆိုကဆရာဝန်ကြီးသည်ပေါင်းပြီးအိတ်ထဲသူတစုံတရာနှိုက်ယူရန်လက်ကို၌လိုက်သည်နှင့်တပြိုင်နက်ကျွန်တော်သည်လည်းကြားသည့်သမင်းကိုအုပ်လိုက်တဲ့ကဲ့သို့၎င်း၏လဲမျိုးကိုတုံးတဲ့ခုံ၍အုပ်လိုက်လေသည်ညီမလူမျိုးများမှာအသက်50ကျော်ခန့်ရှိလျင်မိမိကိုယ်ကိုအိုမင်းလှပြီးဟု၍မှတ်ထင်လျက်စိတ်အားကိုအားတို့ကိုချော့တတ်ကြတော့လေအနောက်နိုင်ငံသားများမှာမူကိုယ့်လက်ကျမ်းမာရေးကိုလိုက်စားကြသူများဖြစ်ကြသည့်အတိုင်းလူငယ်များလောက်နေပါတန်ဆွမ်းကြလေသည်ကျွန်တော်သည်ဒေါက်တာရိုင်းတို့၏လဲမျိုးကိုညာဘက်လက်ဖြင့်ဖြစ်ညစ်လျက်ကျွန်တော်၏လက်ဝဲဘက်လက်ကမူ၎င်း၏တနက်ကင်ထားသောညာဘက်လက်၏လက်ကောက်ဝက်ကိုအတင့်ဆုပ်ကင်လျက်ရှိလေသည်ကျွန်တော်သည်ကျောင်းနေစဉ်အခါကလက်ဝေထိုးခြင်းသာမကနပန်းလုံးခြင်း၌လည်းဝါသနာပါသူတစ်ယောက်ဖြစ်သဖြင့်၎င်း၏ညာဘက်လက်သည်ချောင်းလုံးပြုတ်တနက်ကိုထုတ်ယူရန်အခွင့်မရပဲရှိနေလေသည်ထိုအခါကျွန်တော်တို့နှစ်ယောက်စလုံးပင်ကျမ်းပြင်ပေါ်၌လှိမ့်လျက်သူတစ်ပြန်ငါတစ်ပြန်ရှိနေကြလျာကြိုက်ကြိုက်ဆိုသောဖျောင်းရည်များပြည့်နေလျက်ရှိသည့်ကံကြီးမှာကျွန်တော်တို့ထွေးလုံး၍နေသောနေရာနှင့်ငါးဘေး၆ဘေးခန့်မြသာကွာရှိလေတော့သည်ဒေါက်တာရိုင်းတို့သည်ခြောက်လုံးမြို့တနက်ကိုထုတ်ယူရန်သာအပြည့်အထန်စူးစမ်းလျက်ရှိသည်ဖြစ်ရာကျွန်တော်မှာမြန်မာလူမျိုးဖြစ်သည်ဖြစ်မြမလူမျိုးများသည်အကြက်တဲနှင့်တွေ့ရသောအခါအ
အခြားလူမျိုးများတဲ့နည်းနည်းသိမ်းဝေးသောအကြံကိုထုတ်တဲ့ကြောင်းအင်္ဂလိပ်စစ်ဗိုလ်တို့ကပြောမှုတည်းအတိုင်းကျွန်တော်၏အုံနောက်ထဲသို့အကြံတစ်ခုသည်တိုးဝင်၍လာလေသည်ထိုအကြံသည်ကအခြားမဟုတ်ဒေါက်တာရိုင်းတို့အားတဖြည်းဖြည်းကိုလုံးချင်းလှိမ့်ပြလျင်ဖျောင်းမြကျိုး၍ထားသောကံကြီးအနည်းသို့ယူ၍သွားပြလျင်၎င်းအားလှင်းမြစွာတွန်းချလိုက်နိုင်မကကျွန်တော်မှအသက်ဘေးမှချမ်းသာရာရမည်အကြောင်းစဉ်းစားမိသည်အဘဲကြောင့်ဆိုသောကျွန်တော်ဤလဝဲ့ပဲ့လက်မှအားကိုအ내ကဲကလေးများချော့၍ပေးလိုက်ပါမူ၎င်းဤချောင်းလုံးမျိုးတထမအကြီးစားသည်ကျွန်တော်ဤအုံနောက်ထဲသို့ဖောက်ထွင်း၍ဝင်သွားမည်ကလွဲမည်မဟုတ်ပေတို့ဖြစ်၍ကျွန်တော်သည်ကျမ်းပြင်မောသို့ကြောနှင့်ကတ်လိုက်ပြီးလျင်၎င်းအားအထက်စီပေး၍ကံဘက်သို့တဖြည်းဖြည်းချင်းဆွဲ၍ယူခဲ့ရာနောက်ဆုံး၌ကျွန်တော်တို့သည်ကမ်းပေါင်းနဲ့နှစ်ပေသုံးပေခန့်သာကွာလေတော့သည်ကျွန်တော်ကလည်း၎င်းအားကမ်းနဲ့နီးနေသမျှနီးအောင်စွဲငင်တွန်းထုတ်လျက်ရှိလေသည်ငယ်ရွယ်သောတစ်လူများနှင့်အသက်အရွယ်ကြီးရင်သူတို့မှအာရင်တူမျှတော်လဲရေချေခံနိုင်အောင်ကြိုးစားသောဇွဲနိုင်ကကွာချလာသည်အဘဲကြောင့်ဆိုသောကျွန်တော်သည်ကျမ်းပြင်ကိုချေးဖြစ်ကမ်းကြောက်ခါ၎င်း၏ကိုယ်လုံးကိုကျွန်တော်၏ပခုံးဖြစ်တဖြည်းဖြည်းတရွေ့ရွေ့တွန်းလျက်ရှိလေရာငါးမိနစ်ခန့်မြတ်အကျိအနေတွန်းမိကြလေလင်းဆရာဝန်ကြီးမှကံပေါင်းနှင့်တပေးခန့်မြတ်သာဝေးသောနေရာသို့ရောက်ရှိလေသည်ထိုအခါ၎င်းမှတေးရအံ့သောဖေးနှင့်နီးကပ်သည့်တဲ့နီးကပ်လာကြောင်းကိုသိရှိသွားသည်အာရင်များကိုရခင်းကတဲ့နှစမြထုတ်လျက်တနတ်ကိုအာမကိုတော့ပဲကျွန်တော်အားခေါင်းနှင့်ရိုက်ရှင်ခြေတော့ပြေကန်းချင်းတွေ့ကြရနေရာတွင်ကုတ်ဖဲ့ခြင်းစသဖြင့်ပြုလုပ်ပြန်ရာကျွန်တော်လည်းမိမိခွန်အားကိုရခင်းကားတဲ့အာထုပ်ပြီးနောက်ခြေကမ်း၍တွန်းပြန်သည်ဆရာဝန်ကြီးမှထိုအခါ၌ပါဇက်မှအမြုပ်တစီစီထွက်အောင်ကြိုးပမ်းလျက်၎င်း၏မျက်နှာမှလည်းမှီးနှီးဖြင့်ပိုက်၍ထားတဲ့ကဲ့သို့နေမြန်းလျက်ရှိလေသည်ကံကြီး၏အတွင်းမှလည်းဖျောင်းရည်များသည်တချို့ချို့တစ်ချက်ချက်မြည်ကစူးပော့လျက်ရှိသည်ဖြစ်ရာနောက်ဆုံး၌ဆရာဝန်ကြီးမှကျွန်တော်၏အကြံအထမြောက်တော်မြေအကြောင်းကိုသိရှိသွားရကကျွန်တော်၏ခါလယ်နှင့်အောက်ပိုင်းကို၎င်း၏ခြေများဖြင့်မွေးသည့်သားကောင်ကိုရပ်ပတ်တကဲ့သို့ရပ်ပတ်လျက်ရှိနေသည်၎င်း၏အကြံမှကျွန်တော်ကိုပါကံထဲသို့စွဲ၍ချရန်ကြံစီခြင်းဖြစ်လေသည်ထိုအခါ၌ကကျွန်တော်တို့မှကံပေါင်းနှင့်တပေးကွဲခန့်မြသာကွာတော့သည်ဖြစ်ရာကံအတွင်းမှာဖျောင်းငွေများမှာကျွန်တော်၏မျက်နှာကိုပင်ဟတ်လျက်ရှိလေသည်ကျွန်တော်လည်း၎င်း၏ခြေတော်များကိုလှင်းမြစွာဖြေးချလိုက်ပြီလင်လူတို့မြည်သည်အသက်ချင်းလဲလျရသည့်အရေးနှင့်တွေ့ကြုံရသည့်အခါအာရင်များသည်ယခင်ကားတဲ့စားတဲ့တပူထွေ၍လာရသည့်အတိုင်းရိုးတွင်ချင်းစီထဲမှာကိုက်ခတ်၍လာသည့်တိုင်အောင်အာရင်ရှိသမျှကိုဖြစ်ညက်ထုတ်လိုက်ပြီးနောက်ကိုလုံးချင်းလော့သည်နှင့်ကံတွဲသို့တွန်းချလိုက်လေသည်ဆရာဝန်ကြီးမှ၎င်းကြံစီပြုလို့တော့ဖျောင်းကံကြီးအတွင်း၌ပင်၎င်း၏အသက်ကိုဆုံးချုံရချလိုက်ပြီကျွန်တော်၏ပြုလို့ခြင်းမှလျှက်စေကဲ့သို့လှင်မြန်လာ၍ကျွန်တော်ကိုယ်တိုင်ပင်မယုံကြည်နိုင်လောက်အောင်ရှိလေသည်ဖျောင်းကံကြီးမှလူကောင်ကြားသွားသည်နှင့်တပြိုင်နက်တချို့ချို့မြည်သောအသံကြီးများသည်ရခင်းကားတဲ့တိုး၍ကျဲလောင်လာပြီလျင်မိโกလုံးကြီးများသည်မိတော်များနှင့်အတူအထက်မျက်နှာကျဲသို့တိုင်အောင်တိုးတက်၍လာပြီးနောက်မျက်နှာကျဲကိုမီးဆွဲလေသည်ကျွန်တော်လည်းပါဇက်ကိုဟကကြစ်သေးသေးလျက်ရှိရမှမီးလောင်ကိုမိုက်ဖြူထိုးသို့ဟဲ့ဩကအိမ်ပြင်ဘက်သို့ရောက်အောင်ထွက်ပြေးရလေသည်အိမ်ပြင်ဘက်သို့ရောက်တော့အခါကျွန်တော်မှထိုးနေဖို့၌အလွန်အကြောင်းမဖွယ်ကောင်းသောအရှင်းရများကိုတစ်ခုပြင်းလင်တစ်ခုဆက်လက်တွေးမြင်ရသည်ကတကြောင်ဆရာဝန်အယူကြီးနှင့်အသေးရှင်လူပြည့်လျင်အပြည့်အထံတပ်ပုတ်ခရသဖြင့်တကြောင်အလွန်ပြင်းထန်ဆိုးဝါးလာသောအငွေသည်များကိုချိုးချိုက်မိသဖြင့်တကြောင်ဦးကောင်းသည်တဖြည်းဖြည်းလေးလံ၍လာပြည့်လျင်လမ်းမော်သို့ရောက်သည်နှင့်တပြိုင်နက်မတ်တပ်မှလဲကြသွားလေသည်ဆေးရုံတွင်ကောင်းမွန်စွာသတိရလာပြီးနောက်ကျွန်တော်ပြန်၍ပြောပြသောဖြစ်ပျက်များကိုအစိုးရများပင်လျင်ပထမ၌မယုံကြည်ခဲ့ချေသို့သောအင်းစိန်ရွာမှာခြံထဲမှာခြံလှုပ်စားသူအဖိုးကြီးတယောက်ဤတမိမန်းနှန်းခင်ဆိုသောမိန်းကလေးတယောက်သည်ခြံထဲမှာပျောက်ချင်းမလားပျောက်၍သွားသည်ဟုသော
ဌာနတွင်တိုင်တန်းခြင်းနှင့်တကားထိုတငယ်မာကလေးဘုဒ္ဓရမကျွန်တော်တွေ့ရသောတငယ်မာကလေးနှင့်တသွေးမတိတ်အောင်တူညီခဲ့ရာကရာသွေးမင်းကြီးပင်လျင်ကျွန်တော်၏ဖြစ်ပျက်ကိုအံ့ဩမိလေသည်ထိုမြမကလူစစ်စစ်ကိုပင်ကြောက်ဖြစ်သူပြောင်းလဲ၍သွားအောင်ဓာတ်စည်ရီတစ်မျိုးဖြင့်ကြိုးချစ်နိုင်ကြောင်း၎င်းအားဂျာမန်ပရော်ပဆာဆရာကြီးတစ်ယောက်ကပြောပြဘူးကြောင့်ဖြင့်ဝန်ခံလေသည်ဒေါက်တာရိုင်းနိုးနေသောတိုက်ရင်ကြီးမှပြားကျ၍သွားပြီဖြစ်ရာမိမလောင်မဲ့ကြမ်းရက်သောစစ်ကရိယာအချို့နှင့်တကားကြောက်ရွံ့ကြီးသုံးလေးခုနှင့်ကြောက်စပွဲကြီးများကိုသာတွေးရှိရလေသည်ကျွန်တော်၏စိတ်မှအပြင်းထန်တုံ့လုံလျက်ချီးသေးသည်ဖြစ်၍ဆရာဝန်ကြီးများ၏ညွှန်ကြားချက်အရစေယုံတွင်တလကျော်များဆေးဝါးကုသခြင်းခံခဲ့ရလေသည်ဇလန်းလေးကတော့ဒီမှာပဲဏိကုံးကံပတ်အဆုံးသတ်သွားပါပြီအဆုံးထိနားဆင်ပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်